ခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်။အမေရိကန်သမ္မတဥပမာဟာဗီယက်နမ်ကွန်မြူနစ်ပါတီခေါင်းဆောင်ဝင်းဖူထရန်နဲ့ပထမဆုံးအကြိမ်ဖြစ်အင်ဖြူတော်မှာမနေ့ကလက်ခံတွေ့ဆုံပြီးကုန်သွယ်ရေးနဲ့လူခွင့်ရေးကိစ္စတွေကိုပွန့်ပွန့်လင်းလင်းဆွေးနွေးကြပါတယ်။ဗီယက်နမ်စစ်ပွဲအပြီးနှစ်ပေါင်း40ကြာပြီးတဲ့နောက်တစ်ချိန်ကရန်ဘက်နှစ်နိုင်ငံခေါင်းဆောင်တွေအခုလိုတွေ့ဆုံကြတာဖြစ်ပြီးနှစ်နိုင်ငံကြားဆက်ဆံရေးပိုပြီးခိုင်မာအောင်လှုပ်ဆောင်မှုပြောဆိုပါတယ်။အင်ဖြူတော်ကနေ view သတင်းတော်အာရူပန်ဒီသတင်းပေးပို့ထားတာကိုကိုငင်းချမ်းကပြောပြပါမယ်ခင်ဗျာ။ဗီယက်နမ်စစ်ပွဲပြီးနှစ်40ကြာအမေရိကန်ပြည်ထောင်စုနဲ့ဗီယက်နမ်နိုင်ငံအကြားပုံမှန်ဆက်ဆံရေးပြန်လည်ထားရှိပြီးတဲ့အနည်း20ကျော်ကာလမှာတော့အရင်ကရန်သူဟောင်းနေဖြစ်တဲ့အမေရိကန်သမ္မတဥဘားမားနဲ့ဗီယက်နမ်ကွန်မြူနစ်ပါတီခေါင်းဆောင်ငွီယန်ဖူထရန်တို့ဟာအင်ဖြူတော်ရုံးခန်းမှာတွေ့ဆုံပြီးဆက်ဆံရေးနီးနီးဆက်ဆက်ထားရှိဖို့ကြိပြုခဲ့ကြပါတယ်။ဒါကျွန်တော်တို့နိုင်ငံအကြားနှစ်20ကျော်တည်ဆောက်ခဲ့တဲ့ဆက်ဆံရေးဒုတက်မှုမှတ်တိုင်တစ်ခုပဲဖြစ်ပါလေ။ VNN ခေါင်းဆောင် Tron ကလည်းရန်သူကနေမိတ်ဆွေအဖြစ်ပြောင်းလဲမှုကိုအတိအမှတ်ပြုပြောဆိုခဲ့ပြီးအခုလိုတွေ့ဆုံမှုဖြစ်လာတာဟာစိတ်ကောင်းစေတနာတစ်ခုတည်းကြောင့်မဟုတ်ပါဘူး။တောင်တရုတ်ပင်လယ်အတွင်းတရုတ်ရဲ့နယ်မြေပိုင်ဆိုင်မှုအငင်းပွားမှုတွေနဲ့အမှုအကျင့်တွေကြောင့်စိုးရိမ်မှုတွေဖြစ်နေတဲ့အချိန်ပထမဆုံးအချိန်အမေရိကန်ပြည်ထောင်စုကိုကွန်မြူနစ်ပါတီခေါင်းဆောင်လာရောက်လဲပတ်တာလည်းဖြစ်ပါတယ်။နောက်ဖက်စလုံးကတော့တရုတ်နာမည်ကိုမပြောပါဘူး။တောင်တရုတ်ပင်လယ်နဲ့အာရှပစိဖိတ်ဒေသအတွင်းရေပိုင်နဲ့ငင်းပွားမှုတွေကိုနိုင်ငံတကာဥပဒေတွေအရဖြေရှင်းမှုအရေးကြီးတဲ့အကြောင်းပြောဆိုခဲ့ပါတယ်။တရုတ်နိုင်ငံမပါဝင်ပေမဲ့အမေရိကန်နဲ့ဗီယက်နမ်တို့ပါဝင်ပြီးအခြားနိုင်ငံတစ်ဒါဇင်လောက်ပါဝင်တဲ့ပစိဖိတ်သမုဒ္ဒရာရဲဝန်းနိုင်ငံတွေရဲ့လွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်အပေါ်သမ္မတဥဘားမားနဲ့ဗီယက်နမ်ခေါင်းဆောင်ထရန်တို့ဆွေးနွေးခဲ့ကြပြီးတရုတ်ရဲ့အနေအထားကိုလည်းအချက်တစ်ခုအဖြစ်ထည့်သွင်းစဉ်းစားခဲ့ကြပါဗျ။တချိန်တည်းမှာပဲအင်ဖြူတော်အပြင်ဘက်မှာလည်း American VNN နေဖြစ်တဲ့ Houdin Vo လို့လူတွေက VNN နိုင်ငံကလူအခွင့်အရေးချိုးဖောက်မှုတွေကိုပိုပြီးအကာအကွယ်ပေးဖို့ American ရဲ့တောင်းဆိုမှုမပါတဲ့ဒီသဘောတူညီချက်ကိုဆန္ဒပြခဲ့ကြပါဗျ။ And any trade relation should ဘယ်ကုန်တွေသဘောတူညီချက်ပဲဖြစ်ဖြစ် VNN နိုင်ငံကလူအခွင့်အရေးတိုးတက်မှုအပေါ်အခြေခံနေပါတယ်။ဒါမှမဟုတ်ဆိုရင်တော့ဗီယက်နမ်ပြည်သူတွေပေါ်အကျိုးမရှိပဲကွန်မြူနစ်ထိပ်ပိုင်းခေါင်းဆောင်တွေကိုပဲအကျိုးရှိစေမှာပါ။ဆန္ဒပြသူတွေကထောင်ချခံထားရတဲ့ဗီယက်နမ်သတင်းတောက်ကိုလွှတ်ပေးဖို့တောင်းဆိုနေတဲ့တစ်ချိန်တည်းမှာပဲအင်ဖြူတော်အတွင်းသမ္မတဥဘားမားဟာဗီယက်နမ်ခေါင်းဆောင်နဲ့လွတ်လပ်စွာကိုးကွယ်ခွင့်အပါအဝင်လူအခွင့်အရေးအကြောင်းမတူညီတဲ့အမြင်တွေပွင့်ပွင့်လင်းလင်းဆွေးနွေးဖြစ်ခဲ့တယ်လို့ပြောပါတယ်။အခုလိုပြောဆိုဆွေးနွေးတာတွေကြောင့်တင်းမာမှုတွေကိုထိထိရောက်ရောက်ဖြေရှင်းနိုင်မယ်လို့ယုံကြည်တဲ့အကြောင်းသမ္မတဥဘားမားကပြောသွားပါတယ်ခင်ဗျာ။